နေပဲလော်ထားမယ်ပြီးတော့ထောင်းထားမယ်ပြီးတော့ကာဒိုချက်မယ်ပေါ့နော်ဟိုအင်ဒိုနီးရှားစားဖြစ်တယ်ပေါ့နော်သူကပါလဲဆိုတော့အသီးနှံနဲ့စားတာပေါ့နော်သူရဲ့ sauce ကဗာတမီပဲထည့်ရတယ်ပြီးတော့မြုပ်ဒီပြီးတော့ yellow ginger ဆိုတာကစနွေးပေါ့နော်စနွေးအဓိကဒါပေါ့နော်အဓိကမြေပဲကိုထောင်းပြီးတော့အမုတ်ဖြစ်အောင်အဲ့လိုမျိုးထည့်ပေးရတာသူကနည်းနည်းချူမြုပ်ဒီကြတော့ fresh chili ပေါ့နော်မြုပ်ဒီအများကြီးမလို့ပေါ့ကျွန်မချက်တဲ့နေ့ကြလို့ရှိရင်ပြောပြမယ်နော်အဲ့ဒီအစားအသောက်ကလူမဝစေဘူးကြက်ဥရယ်သခွားသီးရယ်ပဲပင်ပေါက်ရယ်ပြီးတော့တုတ်ဖူးရယ်ပေါ့နော်ပဲပြားပေါ့နော်တုတ်ပဲပြားရယ်ပြီးတော့အဲ့ဒီ soft နဲ့အဲ့ဒီအနစ်နဲ့စားတာပေါ့နော်သမင်းလို့ပေါ့နော်အဲ့ဒါအင်ဒိုနီးရှားအစားဖြစ်တယ်အဲ့ရနာမည်ကြီးอ่ะဒီစင်ကာပူနိုင်ငံမှာဆိုဈေးကြီးတယ်အဲ့ဒါလေးအဲ့ဒါဒီနေ့ကိုညီပဲလော်ထားမယ်အဲ့ဒါထောင်းထားမယ်ဒါကြတော့မြန်မာပြည်ရဲ့အကြိုက်ပဲပြူရွယ်မနေ့ဖြတ်တကယ်ချင်းတွေကိုပြုတ်တွေးတာယူသွားပေးမယ်နေ့ဖြတ်ကျွန်မအားလိုက်ရဲ့နေအဲ့ဒါကျွန်မမနေ့ဖြတ်ကိုထွက်မယ်ကျွန်မပြင်မထွက်2လကျော်3လရရှိ